2024ခုနှစ်မေလ28ရက်နေ့အင်္ဂါနေ့မနက်ခင်းတည်းကတင်ဆက်ပေးပါမယ်ရှင်။မြောက်ခင်ရဲ့ဆေးရွာတွင် PDF လူငယ်အုပ်ကိုပြိုနဲ့စစ်တပ်ကဖမ်းဆီးမိရှုတပ်ဖြတ်မှုကုလသမဂ္ဂ IIMM ကစုံစမ်းစစ်ဆေးနေပြီးကျူးလွန်သူများရဲ့အချက်အလက်များပေးရန်မြန်မာစစ်တပ်ထံတောင်းဆိုလိုက်တဲ့ဆိုတဲ့တဲ့စစ်မှုထမ်းဖို့အတွက်မဲပေါက်ထားသူတွေထွက်ပြေးရင်မိသားစုကိုဒုက္ခပေးမယ်လို့ဒေဒေရဲကအုပ်ချုပ်ရေးမှူးနဲ့ယာယီမှုမှချိန်ချောက်ခဲ့တဲ့ဆိုတဲ့တဲ့နဲ့အတူအခြားစိတ်ဝင်စားချက်နောက်ဆုံးရတဲ့များကိုတင်ဆက်ပေးပါမယ်ရှင်။မြောက်ခင်ရဲ့ကျေးရွာတွင် PDF လူငယ်အုပ်ကိုပြိုနဲ့စစ်တပ်ကဖမ်းဆီးမိရှုတပ်ဖြတ်မှုကုလသမဂ္ဂ IIMM ကစုံစမ်းစစ်ဆေးနေပြီးကျူးလွန်သူများရဲ့အချက်အလက်များပေးရန်မြန်မာစစ်တပ်ထံတောင်းဆိုလိုက်ကြောင်းတင်ပြရှိပါရရှင်။မကွေးတိုင်းမြောက်ခင်ရဲ့ကျေးရွာတွင် PDF လူငယ်အုပ်ကိုစစ်တပ်နဲ့ပြူစောတိများကဖမ်းဆီးမိရှုတပ်ဖြတ်ခံရမှုနဲ့ပတ်သက်တဲ့တင်ပြအချက်အလက်များမျှဝေပေးရန်မြန်မာစစ်တပ်ထံသို့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်နေရာ IIMM အကြီးအကဲနီကိုလတ်ခွန်ချန်ကမေလ28ရက်နေ့ကတောင်းဆိုလိုက်တယ်လို့သိရှိရပါတယ်2024ခုနှစ်ဖေဖော်ဝါရီလအစောပိုင်းမြောက်ခင်ရဲ့ကျေးရွာတွင်စစ်တပ်နဲ့ပြူစောတိများက PDF လူငယ်အုပ်ကိုရဲရဲဆက်ဆက်မီးရှို့တပ်ဖြတ်ခဲ့တဲ့ဗီဒီယိုဖိုင်လူမှုကွန်ရက်တွင်ပြန့်နှံ့ခဲ့ကြောင်းမီးရှို့တပ်ဖြတ်ခံရသူ2ဦးမှာဖိုးတေနဲ့တားထောင်တို့မီဒီယာများကနာမည်ပေါ်ပြထားပြီးထိုလူငယ်အုပ်မှာအသက်20ကျော်အရွယ်များဖြစ်ပြီးဆေးရနာရှင်စန့်ကျင်ရဲ့အဖွဲ့တစ်ခုဖြစ်တဲ့ရောဒေတာကာကွယ်ရေးတပ်ဖွဲ့ဝင်များဖြစ်ကြောင်းIMM အနေနဲ့အဆိုပါတက်ပြတ်မှုကိုကျူးလွန်သူများ၎င်းတို့နဲ့ဆက်ဆက်တဲ့အဖွဲ့အစည်းများအပါအဝင်ဤဖြစ်ရပ်နဲ့ပတ်သက်တဲ့အချက်အလက်များကိုပန်းမလိုက်ပဲအမိကိုကင်းစွာစစ်စစ်သုံးသပ်နေကြောင်းသိရှိရပါတယ်။ IMM ကစုံစမ်းစစ်ဆေးမှုရဲ့တစ်စိတ်တစ်ပိုင်းအနေနဲ့ရန်ရဟာအဆိုပါဒေတာရှိတက်များနဲ့တက်မှုများအကြောင်းအချက်အလက်များထိုလူငယ်အုပ်ကိုဖမ်းဆီးခဲ့ပုံနဲ့ဆက်ဆံပေါ်အနေထားများဗီဒီယိုတွင်မြင်တွေ့ရတဲ့ညှဉ်းပန်းနှိပ်စက်မှုတက်ပြတ်မှုကျူးလွန်သူများနဲ့ပတ်သက်တဲ့အချက်အလက်များပေးရန်မြန်မာစစ်တပ်တန်းတောင်းဆိုလိုက်ပါတယ်။မြန်မာနိုင်ငံအတွင်းဝင်ရောက်ခွင့်နဲ့တည်င်းအချက်လက်များမျှဝေရန်တောင်းဆိုထားတဲ့ကုလသမဂ္ဂလူအခွင့်အရေးကောင်စီနဲ့အထွေထွေနီလာခံတို့ရဲ့ဆုံးဖြတ်ချက်များအတိုင်းရန်ရဲနဲ့အပြည့်အဝပူးပေါင်းဆောင်ရွက်ရန်မြန်မာစစ်တပ်ကိုတိုက်တွန်းကြောင်းရန်ရဲသည်စူးစမ်းရရှိရဲ့ထောက်ထားများကိုဓမ္မထိတ်တန်ကြကြစုံစမ်းစစ်ဆေးပြီးအကြီးလေးဆုံးနိုင်ငံတကာရာဇဝတ်မှုများကိုကျူးလွန်တဲ့တာဝန်ရှိသူများအပေါ်အမှုတိဆောက်ရာတွင်အသုံးပြုမှာဖြစ်ကြောင်းအလွန်ရက်ဆက်ကြမ်းကြုတ်ပြီးလူမဆန်တဲ့ရာဇဝတ်မှုများကိုပြောင်ပြောင်တင်းတင်းကျူးလွန်သူများအပါအဝင်ကျူးလွန်သူများအပြစ်ပေးခံရခြင်းမှကင်းလွတ်နေတဲ့တန်ရာကိုချိုးဖြတ်နိုင်ရင်မြန်မာနိုင်ငံသားများအတွက်တရားမျှတမှုရရှိလာစေရေးဟာရည်မှန်းချက်ပန်းနိုင်ဖြစ်ကြောင်း IIMM ကဆိုပါတယ်မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်ရာ IIMM တို့မဟုတ်ရန်ရာကို2011ခုနှစ်နောက်ပိုင်းမြန်မာနိုင်ငံတွင်ကျိုးလွန်တဲ့အကြီးလေးဆုံးသောနိုင်ငံတကာရာဇဝတ်မှုနှင့်တခြားသောနိုင်ငံတကာဥပဒေများချိုးဖောက်ခြင်းများအတွက်အထောက်အထားများစုဆောင်းရန်နှင့်စစ်စစ်သုံးသပ်ရန်2018ခုနှစ်တွင်ကုလသမဂ္ဂလူအခွင့်အရေးကောင်စီမှဖွဲ့စည်းခဲ့ကြောင်းနိုင်ငံတွင်းဒေသတွင်းနှင့်နိုင်ငံတကာတရားရုံးများတွင်လူပုဂ္ဂိုလ်များကိုတရားစွဲဆိုရာတွင်အသုံးပြုနိုင်မည့်အထောက်အထားများကိုထိန်းသိမ်းစုစည်းကအမှုသွဲများကိုပြင်ဆင်ခြင်းဖြင့်တရားမျှတမှုနှင့်တာဝန်ခံမှုများဖြစ်ထွန်းလာစေရေးကူညီရည်ရွယ်ကြောင်းဆက်သွယ်လိုပါက immm@un.org တို့ဆက်သွယ်နိုင်ကြောင်း IIMM ကထုတ်ပြန်ကြေညာခဲ့ကြောင်းတင်ပြရှိပါရရှင်နောက်ထပ်တင်တဲ့ပုံအနေနဲ့ဧရာဝတီတိုင်းဖျားပုံခရိုင်ဒေဒရဲမြို့နယ်စက်စင်ပြိုရကျေးရွာအုပ်စုအောက်ချိုရင်မူအောင်ကျော်စောနဲ့ရာအိမ်မှုကြည်ဝင်းတို့ဟာစစ်ကောင်စီအလို့ကြစစ်မှုထမ်းဥပဒေအကြောင်းပြပြီးပြည်သူတွေကိုဖိနှိပ်တာတွေမတရားငွေကြေးတောင်းယူတာတွေကိုပြစ်လုံနေတယ်လို့ဒေတာခန်နေထမ်းမှာတင်ပြရှိပါရရှင်။ပြီးခဲ့တဲ့မေလ23ရက်နေ့ကစက်စင်ပြိုရကျေးရွာအတွင်းရှိအသက်18နှစ်မှ35နှစ်အတွင်းအမျိုးသားတွေကိုမဲနိုင်ခိုင်းခဲ့ပြီး9ရောက်မဲပေါက်ခဲ့တယ်လို့ဒေတာခန်တူကဆိုပါတယ်။9ရောက်မဲပေါက်တဲ့အထဲမှာတစ်ယောက်ကအသက်ကျော်နေလို့ပြန်ပြီးတော့နှိုက်ရတယ်။ပေါက်တဲ့သူတွေကိုဘဲမှမသွားဘူးထွက်မပြေးဘူးပြောတယ်။ပြေးရင်ငါတို့အကြောင်းသိတယ်မလားအိမ်မှာကြံခဲ့တဲ့သူတွေကိုဒုက္ခပေးမယ်လို့လဲအုတ်ကြီးနဲ့ယာယီမှုကချိန်ချောက်တယ်လို့ဆိုပါတယ်ဒါအပြင်ပြေးပါထွက်တော့အလုံးလုံးနေသူတွေကိုလည်းစစ်မှုထမ်းဖို့အတွက်ပြန်ခေါ်ပေးဖို့ချိန်ချောက်ပြောဆိုတာတွေလည်းရှိနေတာကြောင့်စိုးရိမ်နေကြတယ်လို့ဒေသခံတွေကပြောပါတယ်ဖျားပုံခရိုင်အတွင်းမှာရှိတဲ့တော်လိုင်းအင်အားစုတွေကတော့ကျက်စင်ပြိုရကျေးရွာအုပ်စုအုပ်ချုပ်ရေးမှူးအောင်ကျော်စောနဲ့ရာအိမ်မှုကြည်ဝင်းတို့အကြောင်းကိုပြည်သူတွေရဲ့တိုင်ကြားမှုကြောင့်သိရှိကြောင်းသူတို့အနေနဲ့မှတ်တမ်းယူထားကြောင်းပြောပါတယ်စစ်ကောင်စီဟာပြီးခဲ့တဲ့ AP လကုံခန်းမှာစကစစ်မှုထမ်းတတိယအထုပ်အတွက်ဧရာဝတီတိုင်းမှာရက်ွက်နဲ့ကျေးရွာအုပ်စုတစ်ခုကိုလူ10ဦးပေးရမယ်လို့ဆိုပြီးရက်ွက်နဲ့ကျေးရွာအုပ်ချုပ်ရေးမှူးတွေစီကစည်ရင်တောင်းနေတယ်လို့တတင်းရရှိပါတယ်ရှင်နောက်ထပ်တဲ့တပုတ်အနေနဲ့ဒလားမြွတ်နယ်တွင်စစ်တပ်ဘက်တော်သားအမျိုးသမီးတဦးကစီပင်ဌာနဆိုင်ရာများနဲ့ပူးပေါင်းကမြေကရန်အတုများနဲ့ပြည်သူပိုင်မြေကွက်များကိုလူမိုက်များဖြင့်ချင်းချောက်လိုက်လံသိမ်းယူနေတယ်လို့တတင်းရရှိပါတယ်ရှင်ရန်ကုန်တိုင်းဒလားမြွတ်နယ်မော်ဆက်ရက်ွက်ရာစားတကြံလန်းနဲ့ဝိတူရာလန်းကြရှိပြည်သူပိုင်နေရာများကိုစစ်တပ်ဘက်တော်သားအမျိုးသမီးတို့ကစီပင်များအပါအဝင်ဌာနဆိုင်ရာများကိုလက်ထိုးက
Negran atu miane, lagang pai sai ne lusuga, jagwan ne bidu miago, lumai miane, chain chow mato de down to shia warren. Melan the sang ayane duen, sitten ne yinni pai nai du, dog can so so duga. The lam yo ne, mo se yagwe, yasa dinjan lane, we do ra lanza, pidu bai ne miago, lagang pai sai ne lusuga, two to chan kachengo, pilo lajang, dog can so kain sao ne, gran atu mi guama, mi ega, de drama, sit dom chow ega di shida, ba me atu, gran atu miao kanga. Jaguan Avery do Ludugo, Korea Bilo, Lane Lebiosuga, Jane Mount Mount of Jem Yago, a Jane Jane Laya Bilo Ketam, the two Bidu Yamamu, Lance Tada, Nuipamana Gujubi, Jang Lan Tokwa Doyajang, Jaguan Avery do Yatama, the Shia Barim, a Tao Tari, a Biba Vishin, Nebam Shisejo, Shibabi, Oinga Tao Tamya, No Ne Tao Tamya, Jaguan Oto Yemu, KSS at Tao Tari, Bilong and Lysenile, Shida Barilo, Jaguan Avery do the Uga, Bio Barim. นายไงเอ็มตีเนี่ยมุมยากูว่าเพื่อนเอาอยู่กันแต่ล่ามโยเนี่ยด้วยสิปีดูลูดูมยานิทานเยอะสิโตนี่นิยามยากูแต่เดี๋ยวเรามาเชิญซิโยมยากายันบีลู่อยู่ที่ไปในเชิงพิบีโตเข่งเข่งโซกันซีเป็นตายยี่กงดีมิวพยามยี่ซีแมงเกนเนี่ยยี่ซีแมงขันควยทานามาทานามุดูทานามุมยานิปุปังกันมีชาปามีอัตุมยาปิโลเคจินพิจามติชิยาวาเร็งถ้าเปลี่ยนบัวป่าไปมี โอ้เอ็มยี่ลงงานหลังเส้นชีดอตุ้มยาโกเป็นแทนซิโอกายันเชนจู่จ่อเชมยาปิโลเลชิจังปีดูมยาธนาสัญญาตุ้ยจ้าเชมยาลูกสังเกตุเลยมีกว่าปีนี้จังยักษ์วันนี้ปีดูมยาธรรมาติชิยาวาเร็งเอริมีกรันตุ้ยมีเตตระมาเชอีกามะโบว่าไปมีไปเชนตุ้งเนียเสมุมีเอ็มยูซาตุ้งเนียเนี่ยแต่ชาเท่าทารีเนี่ยมีรีเล่เป่าเอ็มมาเรลูยักษ์วันนี้ปีดูตุ้งกาเปียวาเร็งอสุวามอเซย์ยักษ์ว่ายาซาตินยันแลเนี่ยวิดูราแลนจ้าด้วยยักษ์เองอ่ะเอ
Yazabe, the main material test or Luriga Majabime, and now can need to find the Luriga account GGDBe, Shilo, Paloma, Matana Kebu, a tattoo let them Jabadi, a colon, pound hajarelo, Yaguane be to the Uga Jobari. Talamio Nedwin, talking in Zoga, Pidu Niamiago, Lai Juniga, Pidu Miaga, Amupen Hadole, Tiamu Mishita, Talamio Nedwin Reme, Nigua Bound Sakago, Lu Yutaza, Pidu Miama, talking in Zogo, Nemi and Tuebu Jemishibe, Luma Nyare da Los Angem Chitang, Leshi Dwin, talking in Zoha, Portatamio Nedwin, Nitaine Lutishia Zang, the Dayashi Barishim. Not at the end of Bonine. မန္တလေးတိုင်းမြင်းချက်မြို့နယ်အတွင်းစစ်ကြောင်းထိုးနေသောစစ်တပ်ကပြည်သူနှစ်ဦးတပ်ဖြတ်ပြီးနှစ်ဦးအင်ရွာတွင်6ရက်ကြာတပ်ဆွဲထားတာကြောင့်ပြည်သူများရွာလုံးကျွတ်ထွက်ပြေးနေရကြောင်းဒေသပြည်သူများထံမှတင်ရရှိပါရခြင်းမေလမစနေ့ရက်နေ့ကစတင်ကမြင်းချက်မြို့နယ်အတွင်းစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်တပ်ကနှစ်ဦးအင်ရွာကိုဝင်ရောက်စီးနင်းပြီးမေလမစက်9ရက်နေ့ထိတပ်ဆွဲထားကြောင်း ရဲအကြံဖက်စစ်ကောင်စီတပ်သားများဟာ၎င်းတို့တပ်ဆွဲထားတဲ့ကြေးရွာနီးဖြတ်တန်းသွားလာတဲ့ပြည်သူများကိုပီဒီအက်တပ်ဖွဲ့ဝင်များလို့ဆွဆွဲကဆွဆွဲတပ်ဖြတ်ခြင်းကြောင့်ရွှေဘော်ကျွန်းရွာမှာကိုလင်းပြတ်တက်ခံရပြီးတေဆုံးကရုပ်အလောင်းကိုမီးရှို့ဖျက်ဆီးခဲ့ကြောင်းသိရှိရပါတယ်။အလားတူမေလ26ရက်နေ့ကလည်းအနီးအနားကြေးရွာများနဲ့နဘူးဝိုင်ကြေးရွာတဲကိုအကြံဖက်စစ်ကောင်စီတပ်သားများကလက်နက်
ဆက်တက်ကတက်ဆွဲထားပြီးဂျွာအနီအနာတဝိုက်ကဖြတ်သွားဖြတ်လာတယ်ကိုပြည်ရဲကင်ထောက်တယ်ဆိုပြီးပြစ်ခတ်တာဆွေပေါ်ကျွန်းကျေးရွာကကိုလင်းဆိုတဲ့ပြည်သူတအူပြစ်ခတ်ခံရတယ်။၂၅ရက်နေ့ကစစ်တက်ကဂျွာထိတ်ကနေမူယူပြီးလက်နက်ကြီးလက်နက်ငယ်တွေနဲ့ပြစ်ခတ်လို့ပြည်သူနေအိမ်ကျပြီးဂျွာမှာကြံခဲ့တဲ့တော်ခင်ညော့လက်နက်ကြီးကြီးထိမှန်ပြီးအဲ့နေရာမှာပဲပွဲချင်းပြီးဆုံ
ကျေးရွာတွင်ရှိပြည်သူအလုံးဟာဘေးလွတ်ရာကိုထွက်ပြေးတင်ဆောင်သွားပြီးလက်ရှိအချိန်တွင်အကျန်းဖက်စကောင်တွေတပ်သားများကကျေးရွာထဲရှိပြည်သူအလုံးဟာဘေးလွတ်ရာကိုထွက်ပြေးတင်ဆောင်သွားပြီးလက်ရှိအချိန်တွင်အကျန်းဖက်စကောင်တွေတပ်သားများကကျေးရွာထဲရှိပြည်သူအလုံးဟာဘေးလွတ်ရာကိုထွက်ပြေးတင်ဆောင်သွားပြီးလက်ရှိအချိန်တွင်အကျန်းဖက်စကောင်တွေတပ်သားများကကျေးရွာထဲရှိပြည်သူအလုံးဟာဘေးလွတ်ရာကိုထွက်ပြ
Now,
ไต้หวันเป็นหนึ่งในผู้ที่เสกังจิตตะพวยเมียกูพันธุ์ซีอาชีพเจ้าเช่นนี้น้องพวยเวนปีดูกาวกุยเตปีเรียลโซลันตาวินชิดูธรรมะตระเดียชีวาเลยเช่น เมื่อนักเสียชีวิตยาวไปงานสาบีทุกสิ่งเห็นจำเป็นเสกังจิตตะสวยยาเนียนักกู้ก็ติงไปยาชีทาบีเพื่อเดือดรู้ที่ชีวาเร็มสากาซาสแกนชาเรนียานาตาลานเนตาวารันกงสแกนเช่นนี้น้าพวยเร่ติงไปไหลบีแย่ดูเบก้าต้องแบ่งกู้ยาวยาทาเร่สากาซาเบก้ามีบ่มาเอเนมิไลโชนี่เดือดรู้ปีเรียสโซลันตาวินชิดูกาเปียวบาร์เร็ม ถ้าเป็นตีเต็งเยสแกนกูเช่นนี้น้องตะเพื่อนยากาเต็งไปไหนบีเชื่อชูเอเชียนพันมีเดือดรู้เช่นเดียวกันยังมีการเปลี่ยนแปลงไปแต่กว่าเราเซลล์ชินิเซตีเต็งเยสแกนโนยาเรียบร้อยปีนี้สากาซาเยริโอพันซียาราดิโอชีเดือดรู้ตียาเร็มปีนี้โซลันโตลันยี่ตะเพื่อนเวนเตียบจ้าสมเนจะน่ารู้เปล่ากันยังยาดูรีย่าเร็วอ่ะที่จ้ารู้เปล่าลุมยาเต็มบุจะน่ารู้เปล่ากันยูเวนต์เนียมาสากาซาดิกาปีนี้โซลันโตยากูพันซีเกเรลูแต่เดินเลยยาเร็ม ถ้าเป็นแม่เอร่ากาเซลล์สงสัยในเซลล์เช่นเดียวกันมีการสูบบุหรี่เสกังจีเนี่ยเสียงพิจารณาของพันซีบีปีเรียบโซลันตะเพื่อนวงกูพันซียามีเดลูวาระเพียงเช่นไรสินายจังแต่เดียวกันมีการเปลี่ยวบุหรี่เสกังจีจะหาตีเดียมอยู่ใต้ใกล้แขนยามแต่เดียวกูจูยาทารุเมื่อนั้นเสียงชาวยานนั่นก็เด็กกาตีเดียมอยู่ในชีเจียวัดโชกุเลี้ยงใต้ใกล้แขนยาเอเยต้าตะโชติสองที่ใกล้ชีเกเรลูที่ชีอาบุหรี่ เช่นนี้นะเพื่อนเว้ยถ้าเพื่อนยามาปีเรียบสูงแล้วเช่นมีตั้งกากวยเดียวซีเอ็นโอซีเอ็มดีเอฟซีดีเอฟเมนเดอร์มาราตาเพื่อนเอ็มดีเอฟซีดีเอฟกัมเบลเลซีดีเอฟมาตูบีตั้มฮาร์เตตูเพียบีซีเอ็นไงเงี้ยตูปูบังสังเวียนตัวตูท่าจ่าเรลูแต่ยังยาชีบาร์เรชิม อะไรเดี๋ยวจะบอกนี่เนี่ยมองจีเนี่ยมอลลัมยายมีบอดเรนแต่ยังเว้นสตอมสีสันจีมีสีอายังยัดท้าด่างง่ายชีบีเพียบีมังคุซีก็มาด่าเวยุนียาจามแต่ยังชีบาร์เรชิมพี่เลี้ยงยูเนี่ยยังคงมอลลัมยายกาลมาบอชีมาสอดด่ามายคุยแข่งยาเร่เมื่อนั้นสตอมยันเนี่ยมองเลยไปมาซาดิงะยังคงมาสีเบาซากามยามาเว้นดอเร่จามเปียเชียบีเมื่อนั้นสักคนยันเนี่ยที่สีอายังยัดท้าเชมเพียจามอลลัมยายมีโอกาสจะชดทำมาที่ชีอาบาร์เร่และจันสีเรชิมาวะ ถ้าเป็นแม่ยังคงก็สีเบาซามาเว้นนอราโก้จะเอาแบบไปใส่ไปเด็ดปีออกมาแล้วไปสีใจนี่กูมังกูสีเนี่ยเปลี่ยนเอาเนี่ยปีดูรีก็แล้วไปใส่นี่กันเนี่ยเซจีเบบีเปลี่ยนเวนิยาลาโบลูมอลลัมยายสตอมสีใจโชเน่นี่จะดูสังเกตสีดมาตะอุกาเปียวบาร์เร็มเมื่อนั้นสตอมยันเนี่ยนี่เก็บไปมาซาดิงะมอลลัมยายมีบอชีเป็นสีใจจีเนี่ยไปทาเจมเชบีฉันก็เนี่ยมีเอาดีพม่าสีเบาซากาเวนลาเรียค่ะ ขณะที่เจ้าสายเปลี่ยนพ่วงกับยามพิจารณาเรื่องชีวิตจำตียาวเร็มยาวรีกับเวนากาโยริอาสีไต้หวันชินิโร่เมียร์มาเว็บมูยังคงงานในจารอสีเบาซากาจีรีมาเซนไนมูแต่ละจุดฮัลโหลลีดาเชียตะทำเล่าเซนเนสีเบาซากาดีรีกุยเป็นมามีมอลลัมยายเวนามิโอชีเวเนนิมาขณะที่เจ้านันนายต้องนายเล่าช่างไปเลยยามพิจารณาบอกปีเอ็ปเปียมังคุซีกว่าเทปเปียยังไล่เดือดรู้และก้าวงานสลับเปลี่ยวไปอะไร มอลลัมยายมาสังเกตอดีตกาบยาโรนายดูอดีตกาเวจาระเสกังซียินยงซีกานัทังคนยาโจปีดูรีเด็กเกวตงนิยาระกาแต่โชว์สายลีดีมาลีเหล่างายาเล่าที่คอเรลูและก้าวงาเปียวบาร์เร็มซีสายจีดีมาซีมชิบุเอเปียนซีสายลีดีมาลุตเล่ายาเร็เอร่ากาเอเยจังตะคู่กูเพียงเอเอตายเมลูช่างสมโยเชบายพยาจีกงนี่ปีดูตะอุกาเปียวบาร์เร็มมอลลัมยายมโยเยมีลานสักคนยันนี่ที่ สตอมสียินยงและลีเซโนมา95ตลีดานัทเอาคนยังอาจจะเนี่ย95ตลีดานัทเอาเชียร์แต่สังอาจจะเพียบเปลี่ยนบ้านเสียมา92ตลีดาโก้จะลีเท่าเนี่ยเทศชีจาวแต่เดียร์ชีบาร์เรชิมเราต้องเดินเดบอนี่เนี่ยจะทำให้พี่เนี่ยต้องก้มอยู่ด้วยเช่นพี่เนี่ยเป็นละวามอยู่เนี่ยมาตีด้าแขนเฮียนิบาฮาตลาดจอจ่าไปมีเนี่ยจาวแต่เดียร์ชีบาร์เรชิม เป็นละวามอยู่เนี่ยมาตีด้าแขนเตียคนนั้นจะต้องหูฮะพี่แค่เรียบีลาสังอาญาเนี่ยด้วยยังก้มอยู่ตัวตัวยังทว่าขวาละเส้นต้องก้มอยู่ชีเสกังสีเยสซีเกย์ด้วยเพื่อจอกขึ้นมาปีเบไปมีเนี่ยเช่นเช่นบาร์เร็มเป็นละว่ากันเนี่ยยังคงตัวจ่าละเพื่อเด็กกูต้องก้มมาตลาดจอดตัวไปมีเนี่ยกะลีเรียมยาจีบาร์เร็มสาเสียเต้าเสียตัวดูข้ายังในจ่าเรลูเปียวเร็มในบุตรไทยมุกการ์โรเอริกาพี่อาเจ้าเนี่ยมาในจ่าเรลูเปียวเร็มแต่โชคก็เต้ากูแค่เน
Bare. A soba pay me need to mea to and chow to town on yane, Kali mea bia pawe nebi, Lagano ha, tango mushi, Cray and Nichin Piasha Kojam, Catale Piasha Kojam, Teko cano to and Teko Niaza, Sheshi Jalarane mea, Sata yetra, Kakashi Nijam to Shiavare.
ဒါအပြင်၎င်းတို့သွားရလမ်းကြောင်းဖြစ်တဲ့တန်တွဲမြို့မှာစစ်ကောင်စီနဲ့အာရခတပ်တော်အီတို့တိုက်ပွဲပြင်းထန်နေတဲ့အတွက်၎င်းတို့ကိုသွားခွင့်မပြုခြင်းဖြစ်နိုင်ကြောင်းတုံ့တက်မှုများလည်းရှိပါတယ်။ချင်းပြည်နယ်ပလောဝမြို့နယ်တွင်လေးလကျော်ကြာမြစ်တီတိုက်ပွဲမှာမရှိတော့လေဒေသခံများစုဟာအစုလိုက်အပြုံလိုက်အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်နဲ့ပြည်မဖက်တို့ထွက်ပြေးတိမ်းရှာမှုဟာတရက်ထ